ဖီယိုယူတန်စီစင်နီကိုအမေရိကန်ပြည်တော်စုမြို့တော်ဝါရှင်တန်ကနေတိုက်ထုတ်လွှင့်ပေးနေပါတယ်ရှင် K-pop BTS အဖွဲ့တွေကချီမင်းပြင်သစ် fashion ဒီဇိုင်း Dior ကိုကိုစားပြုတဲ့တန်တမန်ဖြစ်သွားပါတယ်အမေရိကန်နာမည်ကျော်ဆူရော Beyonce ကတော့2018ခုနှစ်နောက်ပိုင်းပထမဆုံးချိန်ပရိသတ်ရှေ့မောက်တပွဲလုံးဖျော်ဖြေမှုကိုဒူဘိုင်းနိုင်ငံမှာကျင်းပခဲ့ပါတယ်ဒီလိုကဘာတလွားထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာလောကသတင်းတွေကိုမအေးသနာချိုကတက်တက်အောင်သတင်းလောအစီအစဉ်မှာတင်ဆက်ပေးထားပါတယ်ရှင်ပြည်သူနိုင်ငံပါရီမျိုးတော်ကနာမည်ကျော် Plus Della Concord ရင်းနှီးကို K-pop အကျော်မှချီးမင်းရောက်လာတော့ပြည်သက်တွေစိတ်လှုပ်ရှားပျော်ရွှင်အော်ဟစ်ပြီးကြိုဆိုခဲ့ကြတာပါကွာကျော်ဖက်ရှင်ဒီဇိုင်းခရစ်စတင်ဒီယွန်ရဲ့အမျိုးသားဝတ်စုံဖက်ရှင်ရှိုးကိုလာရောက်တာဖြစ်ပြီးတော့ပွဲကြည့်ပရိသတ်ထဲမှာအင်္ဂလန်ဘောလုံးလက်ရွေးစင်ဟောင်းဒေးဗစ်ဘက်ကမ်နဲ့သူ့သားဖြစ်တဲ့ခရစ်စ်ဘက်ကမ်တို့ကိုလည်းတွေ့ရပါတယ်။ပြည်သစ်ဖက်ရှင်အမတ်ဒီဇိုင်းဖြစ်တဲ့ဒီယောကကွာကျော်အောင်မြင်တဲ့ K-pop BTS အဖွဲ့တွေကချီမင်းကိုသူ့ရဲ့ဖက်ရှင်အမတ်ဒီဇိုင်းကိုစားပြုတန်တမန် Brand Ambassador အဖြစ်ပြီးခဲ့တဲ့ရက်ပိုင်းကပဲခံထားတာပါ။ကွာမှာတောင်ကိုရီးယားနိုင်ငံက K-pop ဂီတထိုးပေါက်နိုင်တဲ့လူငယ်ရင်ကျေးမှုလိုင်းနဲ့ပါဝင်စီမျိုးဖို့အတွက်ဒီယောဂါစိတ်ကူးလှုပ်ဆောင်လိုက်တာဖြစ်ပါတယ်။ LVMH ကုမ္ပဏီကြီးရဲ့ဖက်ရှင်ဒီဇိုင်းတစ်ခုဖြစ်တဲ့ဒီယောဂါ Blackpink အဖွဲ့ကချီဆူးကိုလည်းဖိတ်ခေါ်ခဲ့ကြပါဗျ။ BTS အဖွဲ့ကချီမင်းကတော့အသက်28နှစ်ရှိပြီဖြစ်ပြီးတော့သူပါဝင်တဲ့အမျိုးသား9ယောက်နဲ့ BTS အဖွဲ့ဟာ2013ခုနှစ်မှာပြည်သက်ရှိမှောက်စထွက်လာတဲ့အဖွဲ့ဖြစ်ပြီးတော့ K-pop အဖွဲ့တစ်ဖွဲ့အနေနဲ့တကွာလုံးအတိုင်းအတာနဲ့အောင်မြင်တာဖြစ်ပါတယ်။နိုင်ငံတကာဖက်ရှင်တစိကြီးတွေအနေနဲ့လည်း K-pop ကိုအသုံးပြုပြီးတော့လူငယ်တွေကိုဆွဲဆောင်ဖို့ကြိုးစားသလိုသူတို့ကုန်တစိကြီးတွေအတွက်တောင်ကိုရီးယားနိုင်ငံကလည်းအမြဲများရှာပေးနိုင်တဲ့ရည်ကွယ်ဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံသားတွေကအကောင်းစားပစ္စည်းတွေအတွက်ပြည်မြအားဖြင့်လူတစ်ယောက်တစ်နှစ်ကိုဒေါ်လာ300ကျော်သုံးစွဲတယ်လို့ Morgan Stanley နိုင်ငံတကာယင်းနှီးမြှုပ်နှံရေးအဖွဲ့ကပြောပါတယ်။ဒူဘိုင်းနိုင်ငံကအကောင်းစားဇင်ခံဟိုတယ်နဲ့အပန်းပြေစခန်းအစ်စ်ဖွင့်ပွဲအခမ်းအနားမှာတော့ American ထိပ်တန်းဆိုတော့ Beyonce လာရောက်ပြီးတော့ဖျော်ဖြေသွားခဲ့တာပါ။တနင်္ဂနွေနေ့ဇန်နဝါရီလ22ရက်နေ့ကကျင်းပတဲ့ Atlantis The Royal Hotel နဲ့အပန်းပြေစခန်းဖွင့်ပွဲမှာဆိုတော့ Beyonce က2018ခုနှစ်နောက်ပိုင်းပထမအဆုံးအချိန်ပြည်သက်ရှိမှောက်တပွဲလုံးဖျော်ဖြေမှုဖြစ်နေဖျော်ဖြေသွားတာဖြစ်ပါရင်ဒူဘိုင်းနိုင်ငံမှာကျင်းပတဲ့တနင်္ဂနွေစာဖျော်ဖြေပွဲကဖိတ်ကြားထားတဲ့သူတွေပဲတက်ရောက်ရတဲ့ပွဲဖြစ်ပြီးတော့လူတစ်ထောင်ဝန်းကျင်လောက်တက်ရောက်ပါတယ်။ပွဲတက်တဲ့သူတွေထဲမှာနိုင်ငံတကာအမှုပညာနယ်ပယ်ကတချို့လဲပါဝင်ပြီးတော့ American နာမည်ကျော် model Kendall Jenner, British Fashion Magazine Vogue ရဲ့ Editor ချုပ် Edward Enninful နဲ့ British ဆိုတော့ Liam Payne တို့လဲပါဝင်ပါတယ်။ Beyonce ကသူ့ရဲ့နာမည်ကျော်ဆုံး Halo ရို Crazy in Love တို့သချင်းတွေနဲ့ဖျော်ဖြေသွားပါတယ်။ Beyonce ရဲ့တီးဆိုဖျော်ဖြေမှုကိုအမျိုးသမီး48ယောက်တီးတဲ့တန်ဆောင်တီးဝိုင်းဖွဲ့နဲ့ Lebanon နိုင်ငံကကမ္ဘာကျော်အမျိုးသမီးအကောက်ဖွဲ့မေးရစ်တို့ကအားဖြည့်ပေးရပါနောက်ဆုံးအပိတ်မှာတော့ Drunk in Love ဆိုတဲ့တခြင်းကိုလေဘော်ကလည်းအမြင့်16ပင်မှာရက်ပြီးတော့တည်ဆူသွားပါတယ်နောက်မီရှူမီဘန်တွေ Drone အလားပြွက်တွေနဲ့အခမ်းအနားကိုအဆုံးသတ်ခဲ့တာပါအခုအစ်စ်ဖွင့်လိုက်လိုက်တဲ့ Atlantis The Royal Hotel နဲ့အပန်းဖြေစခန်းက၈နှစ်ကြာတည်ဆောက်ခဲ့ရတာဖြစ်ပြီးတော့နောက်လာကစပြီးတော့စတင်တက်ခွန်နိုင်ပါတယ်ဒီ Hotel ကကမ္ဘာမှာအကြီးအကျယ်အခမ်းအနားဆုံး Hotel ဖြစ်တယ်လို့လည်းကြေညာထားပါတယ်ရှင်